ချင်းပြည်နယ်ပလဲဝမြို့နယ်ကြီးလေကျွာသား130ကိုဖမ်းဆီးထိန်းသိမ်းထားခြင်းမရှိဘူးလို့ရခိုင်လက်နက်ကိုင်တပ်ဖွဲ့ AA ရဲ့ပြောခွင့်ရခိုင်သူခါကဆိုပါတယ်။ပလဲဝမြို့နယ်အတွင်းကကြီးလေရွာသား130ကိုရခိုင်လက်နက်ကိုင်တပ်ဖွဲ့ AA ကဖမ်းဆီးခေါ်ဆောင်သွားကြောင်းဒေသခံများနဲ့အဖွဲ့အစည်းများရဲ့ပြောပြချက်များနဲ့ပတ်သက်ပြီးတော့၎င်းကငြင်းဆိုလိုက်တာပါ။ဒီလိုပြောတယ်လို့မျိုးကျွန်တော်ကလည်းအဲ့လိုမျိုးဖမ်းဆီးတာလုံးဝမရှိဘူး။ကြီးလေယူစာကိစ္စကိုကျွန်တော်တို့သွားပြီးတော့ဒါဟိုစုံစမ်းစစ်ဆေးမှုတွေလုပ်ပြီးတော့အဲ့လိုစုံစမ်းစစ်ဆေးမှုတွေသွားလုပ်တဲ့အချိန်မှာဒီသူတို့ပြောတဲ့လူတရား30ကိုဖမ်းဆီးခုန်ဆောင်သွားရဲဆိုတဲ့အဥ္စာမျိုးတွေမရှိဘူး။နောက်ပြီးလို့ရှိရင်အဲ့ဒီမှာမျိုးသမီးငယ်တူကိုဒီဟိုလိမ်မှုဆိုင်ရာမတော်မတရားလုပ်ဖို့ကြိုးစားရဲဆိုတဲ့အဥ္စာမျိုးတွေအဲ့လိုစစ်ဆေးဖို့ပေါက်တာမရှိဘူး။ကျွန်တော်တို့အဲ့ဒီမှာဒီကာယကံရှင်အမျိုးသမီးကိုဒီသူတို့ကြေးရအောင်ချိုးရမှုတွေရဲချင်းမှမှာကျွန်တော်တို့ကကနေပြီးတော့စစ်စစ်မင်းမြတ်တာတွေလုပ်ပြီးအဲ့ဒီကြောင်းဆရာတယောက်နဲ့ဒီသူတယောက်ကိုအေကဖမ်းတော့မနေ့ကနေ့မှာနေပြီးတော့အလောင်းပေးသေးတယ်စိတ်မှာတော့ကြံချက်ချင်းမှာပါတာတွေ့တယ်ဒါပေမဲ့အဲ့ဒီဖြစ်စဉ်နဲ့ကျွန်တော်တို့နဲ့လုံးဝကတ်သက်မှုမရှိဘူးအေးအေးအနေနဲ့ကြီးလွေရွာသားများကိုရိုက်နှက်ခြင်းနေပူလှမ်းခြင်းရွာသားများကိုရွာပြင်ကိုမထွက်ခွာစေဘဲရွာအတွင်းပိတ်လောင်ထားခြင်းအမျိုးသမီးများကိုလိမ်ပိုင်းဆိုင်ရာနှောက်ယှက်ခြင်းနဲ့စီးဖောင်ကြီးရွာမှချင်းလူမျိုးကြောင်းဆရာဥအဘေလာကိုတပ်ဖြတ်ချင်းများကျူးလွန်ခဲ့တယ်လို့ခုမီချင်းမျိုးနယ်သူများရေးရာပေါင်းဆက်ညှိနှိုင်းရေးကောင်စီ KACC ကဇန်နဝါရီလ10ရက်ကသတင်းထုတ်ပြန်ပါတယ်။ကြောင်းဆရာဥအဘေလာနဲ့အတူဖမ်းဆီးခံထားရတဲ့ဒေသခံရွာသား2ဦးလဲတေဆုံးကပ်ပြီးတော့ဥအဘေလာရဲ့လက်ပြန်ကျူးနောက်ပြန်တုပ်ထားတဲ့အလောင်းကိုရာသားတွေကပြန်လည်တွေ့ရှိခဲ့ပါတယ်။ခိုင်ပြည်နယ်ထဲမှာရှိနေတဲ့လူမျိုးစုခိုင်ပြည်နယ်နဲ့ဆက်ဆံနေတဲ့နေရာမှာရှိနေတဲ့လူမျိုးစုအရင်သားတွေအပေါ်မှာနှိပ်စက်ခြင်းစီရွေးမှုကျူးလွန်တာအပြင်ဒီစေဥပဒေတွေရွေးမှုတွေကိုပြောင်းလဲခြင်းချင်းကျူးလွန်နေတာဖြစ်တယ်။လက်ရှိမှာ AA ကဖမ်းဆီးထားတဲ့ပြရဝမြို့နယ်အမှတ်7အမျိုးသားလွတ်တော်ကိုယ်စားလှယ်ဦးဝေတင်းကိုပြန်လည်လွှတ်ပေးခြင်းမရှိသလိုပြည်ပုံးကျွရကပညာရေးဝန်ထမ်းဦးတောင်ပိုင်ကိုလည်း